ဒီအိနောယဆေရောမြတ်ချင်းရတနာကရဆလေးကံဓမ္မပိမ္မာတော်ကြီးအတွင်ဆင်းခြင်းမှာပြုလို့အပ်သည်ဓမ္မပါရမီဓမ္မစာပေနှင့်ဓမ္မဒီပိဒီအခမဲ့ငါယံကုသပြုခြင်းအသင်းနှင့်ပုံစံလောင်းအသင်းကြီးဆေကြောရောယူဆနာတိယောပထမတအိ တမပူဇာအထူးဓမ္မသဘင်ခန္ဓာ၌တော့ခေလနေမောင်မမများအဖိုက်မမြမာဈေးကျူပလာဇာမန္တလေးမြို့မိသားစုဤအမတဌာနဓမ္မဌာနအဖြစ်ဖြင့်ဟောကြားတော်မထေမြတ်တို့ဤအမတ်တရားစကားများအပိုင်း38တရားဤသနာတော် ဒီနေ့ညတော်သဘင်ခန္ဓာကိုယ်ရှေဖုံးတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုံပြုကာတိကျူဖတ်ဆိုအပ်တော်ဝန္ဒနာပနာမအာတိတကာထာကိုယေရှုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမိယံကာလံကရုံတော်တိတုကရာတိ ခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလိုလာတောင်းတကုံပေါင်းခါသဖြင့်နာထမိညာအချင်းရှင်တော်မြတ်ဖရာသည် ကပ္ပကောတိဟိပိဂရေကပါအေတွေ့အတင်ချာတို့ဖြင့်တော်လဲအဘေမိယံရေတွေ့တိုင်းတာဖောပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအတင်ချေသိနေကပါရှိကြသောကာလပတ်လုံးလောကဟိတယသတ္တလောကဤအကျိုးစီးပွားအလို့ငါအတိတုကေရဏိဥ္စအသက်ချေလဲအင်္ဂါ မေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ညင်းကြီးဟုကြည်တိထဝေငါ့အတွက်အစုအလုံးခဲရင်တော်မူရောကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အထုတော်မူရသည်ဖြစ်၍ခေရံလက်ချေမျက်လုံးအသက်ဆုံးတည့်ရဲ့နှလုံးစိတ်ဝံကိုရောဤပြမန်းခြင်းတို့ကတောဝါဒနာချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည် မဟာကရုဏိကတ္တတတဝမြာယင်ဝေသာကေတုတနာချက်ခင်မာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနိယမြာစွာတတဝါဤချမ်းသာစီပွားလူလာတောင်းတကုံပေါင်းခါသည်ဖြင့်နာထမိညာထိုးရှင်တော်မြတ်ဖရာအာ နမောယုတိပြောင်းပြော့မံကိုလျော်၍ကရောယုအကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မဲ့သွေဖြစ်ပါစေတည်းမထေမြတ်တို့၏အမတ်တရားစကားများ အပိုင်း 38 မြတ်ဗုဒ္ဓရဲ့တပည့်သားဝကဖြစ်တော်မူကြတဲ့ဓမ္မအသိဉာဏ်ထူးထူးခြားခြားပေါင်းရအောင်မြင်သွားကြတယ်မထေရမြတ်တည်းရဲ့မှတ်တရားစကားကိုမှတ်သားနိုင်ယူချပြီးမိမိတို့ရဲ့ဘဝမှာဘဝသင်္ကန်းစာတွေရပြီး မိမိတို့ကိုယ်တိုင်လည်းပဲတရားဓမ္မနဲ့ပတ်သက်ပြီးအမှတ်တရားစကားတွေပြောနိုင်အောင်ကြိုးစားအထောက်ကြရမယ်ဆိုတဲ့အသိဉာဏ်ရရှိဖို့လိုအပ်တယ်ဘဝဆိုတာလူတိုင်းလူတိုင်းကြုံတွေ့နေကြတဲ့အနေအထားတစ်ခုမှာတာမန်ဘဝမျိုးကနေပြီးတော့ထူးခြားတဲ့ဘဝမျိုးဖြစ်ပေါ်လာအောင်ဟာမိမိရဲ့ အခွင့်အလမ်းနဲ့ကြိုးပမ်းအထောက်မှုပေါ်မှာမူတည်ပြီးတော့ဖြစ်ပေါ်လာတာဖြစ်ဘုန်းကြီးတို့တွေဟာလူဘဝရောက်လာတာဟာ
Taman Gudu Gamune Yaula Jara Mobu. A day water of a Gudu Gamu to Ku, Shigedi Dreja. Tibuama, Lubwa Lapsijade, Lupsit Layum Yamaga. Piadia Danga Yerna Doma, Yunchi Goku Yade. Yavura, so much the Arori will let him chin don't go in yard did it. Luda Absinida, Longo can count it with you. Lupsit dying tea, a queen, ye ya, lasso, maya. Lupsit dying hard, yes, of ya, so mari go, tijaram, hobu. Tido leve, chenna yaram, hobu. If dama, a ningedo, shakai no, a ningedo, do dam ya, darling. Yes, of ya, yet, so ma boma, say wins our beetle. That can chendon and yarap shit. Janet Luria, Tama, Lurega, Luri, Miada, Chibido. Lubuama, Portrain Labi. Count and load him, Malobi Wusui, to Capian Bido, Milk Daja, Umada, Pit. The Pabian Milk Dore, Sura. A believer will Yoshi Dore come. Piambo Wusura, Chamom Yom Yaswa, Kababom Yom Yaswa, Cha Dorette. Yes, I'm yelling, Guramia, Hojara Mugere, Diaro Uchi. Dalit Sikala, so that. Totama. Karna Kisapopa Malu le call. Edima. Legani de Gong Ubamane, yes, of Yah Hota. Alonche won it. Neshine Pene Jirema. Pene out champion. Lele Chesali, yes, in the Queen, Lemia, Lake Anirico. And Nidia Jama, Yemen Abjemo, the Jane Lauda, Portella. Eri, and Nidia Jama, the car, Yemen Abjemoma, the Shubu, Bolade. Lake Anir, Kaune. Pelerema, Mioni, about Heda, she did. To hold on ye. Eddie the boy don't ye about it. Anja, no, my merely men, some people are long caying. Era gamma, chenai did it. Luda de yaha. Magamu do say de jump. Luke at this say that de cho yembi. Magamu do say de lo chen yap. Lubuaga nebi a bed label beckle. Pian sent Dawi solution. Luke what Pian Yavo Sola did him yasa Kayan and Lutro Sola. Ero, Lake Ganyi Kaune about him, about that she did, Yoja and Yoni, the Boro Ni about it, Sumire Suraga, Sega Daka, Akadaya Daka, Chikon Pian I did it. Luda de Yaha, Drace and Wa Yau Dalushi, Lupian Pipusa, Longu Kayene, Tubio, no? Bukete. Baja Buketaro, Jomashi Ulalus, Jomashi. Drace and Suraha, Inya Minya Kardika, Dubla Kardika. Drace and Wago Jimesu, Jina Ingenye, the Gondagon Tassani Jarepua Valley. Throw it, Nanama, good to save your day, Suraha. Madame Shabar. Esa Kamalo Suradai. Echene say ye, Sajene say ye, Kamakisa say ye, Tiseka Luelu, Janari, Amamashi, Agudu Ripchita. The governor of the country in a Yamshipu Kaipu. Erlu, Trace and Loga, you, Chile, my solution. Kudu Pite, a queen yeha, alone near it, Lusulu. Kudu Pima, Luwa, Sura, Yan, Rajamu. A Gulu Luwa, Yashi Tare, Chain Lima, Mileo, Portambi, Sawani, Shabuji, a young well, low nature. Maloya Nova Chifu Lawama, Eddie Low Yema, Mimi Leo. She moved in it. Go say, Emma. Good do net. Need time to put Madame Yichi. Yes, of Yaga, Sibuan Mashaya, Wudu Horam Hobu,
ซีบัวชาเย็นกุตุก็ไม่มีบ่ตาฮ้อดาဖြစ်တယ်အဲ့တော့ซีบัวชาเย็นกุตุလှုပ်လို့ရတာရတာပေါ့အယောင်းဝယ်လှုပ်တဲ့ပုဂ္ဂိုလ်ဟာကိုယ်စီဈေးဝယ်လာတဲ့ပုဂ္ဂိုလ်ပေါ်မှာဘယ်လိုနှလုံးသွင်းရမလဲဈေးလာဝယ်ပြူပြူငါငါကျိုးစိုးတယ်ကောင်းတာလေးရဖို့ရှင်းပြတယ်သူ့ရဲ့အကျိုးစီးပွားကိုလိုလားပြီးမသိရင်သိတယ်သိအောင်ပြောပြတယ် အများရဖို့အဓိကမဟုတ်ဘဲမိမိရောင်းနိုင်တဲ့ဈေးနဲ့ရောင်းလိုက်တယ်เนาะမသိနားလဲတဲ့ပုဂ္ဂိုလ်မသိသလိုမလုပ်ခဲနဲ့အမှန်ကန်ပြောဆိုပြီးတော့ရောင်းချခြင်းဟာကုသိုလ်ပဲဖြစ်တယ်ပေါ့မေတ္တာကုသိုလ်လို့အဲ့တော့လောကမှာကိုချင်းစာတရားဆိုတာဟာမေတ္တာအခြေခံပြီးတော့ဖြစ်ပေါ်လာတဲ့အရာရာမှာကိုချင်းစာတရားထားပြီးတော့လုပ်မယ်ဆိုလို့ရှိရင်လူတွေရဲ့ပေါင်းသင်းဆက်ဆံမှုဟာ ဒါမှတမောရီတက်လာပြီးတော့တဦးနဲ့တဦးနှုတ်ဦးချာမှာခက်ခဲပြဿနာဆိုတာမရှိဘဲနဲ့ဘဝမှာအစဉ်တပြေတစ်ဖက်ကကုသိုလ်လည်းရတယ်တစ်ဖက်ကဝမ်းလည်းဝတယ်ဆိုလူမတမ်းမတဲ့ကုသိုလ်လို့ရသော်ဗျာဟောတာမဟုတ်ဘူးစိတ်ကောင်းနှလုံးကောင်းတဦးပေါ်တဦးမေတ္တာထားရင်လည်းကုသိုလ်ပဲเนาะကုသိုလ်ရဖို့ဆိုတာတွေက အများကြီးရှိတယ်နောက်ဆုံးမှကုသိုလ်ရတယ်ဆိုတာလေးဟာစဉ်းစားကြည့်ဖျားဆင်းသူတော်ဇေဒီပထိုးမြင်လိုက်လို့မျက်စိထဲမှာဖျားတွေ့လိုက်တာနဲ့တပြိုင်နက်စိတ်ထဲမှာကြည်နူးပြီးအော်အမှန်တရားကိုသိတော်မူတယ်မြတ်စွာဘုရားရဲ့ကိုစွာတော်တော်မုံမြတ်စွာဘုရားရဲ့ဓာတ်တော်မွေတော်တွေထိသွင်းထားတဲ့ ရသော်ဘုရားကိုထိမ့်မှတ်ပြုတ်ပြီးတော့တိဆောက်ထားတဲ့ဇေဒီပဲရသော်ဘုရားကိုအတိညာကြီးကိုမြတ်စွာဘုရားရဲ့ခုံချေးစုတွေကိုအာယုံပြုတ်ပြီးလက်ဟုတ်လေးချိန်လိုက်မယ်စိတ်ထဲမှာကြည်နူးလိုက်မယ်ဆိုလူဖြစ်ဖို့မခဲရင်ဘူးနတ်ဖြစ်ဖို့မခဲရင်အဲ့ဒီကုသိုလ်လေးတောင်းမှပဲကြည်မာတဲ့ကုသိုလ်လို့ပြောတာဒါလှူတာတန်းတာမဟုတ်ဘူးနော်အဲ့ဒါလောက်နဲ့တည်းပဲကုသိုလ်ရနိုင်တာအများကြီးပ
ကိုမေကိုကြွေးတယ်ကိုမိသားစုကိုစားစေခြင်းနဲ့မေတ္တာနဲ့ကြွေးတယ်သူ့ကိုထိခိုက်မရှိအောင်ကျင့်သာစွာဖယ်ရှားလိုက်တယ်ဆိုလို့ရှိရင်ဒါဟာဝိရတိကုသိုလ်ကိုခေါ်တယ်ရှောင်လိုက်တာနော်လုံးဆရာတစ်ခုကြုံလာတယ်ဥပမာမဲ့ချင်းလေးတကောင်ကိုလာကြိုက်လို့မတ်တမဲ့တန်လိုက်ဖို့ကြုံလာတယ်မတ်ဖဲနဲ့လွတ်လိုက်တယ်သူ့ကိုထိခိုက်မရှိအောင်ကျင့်သာစွာဖယ်ရှားလိုက်တယ်ဆိုလို့ရှိရင်
เบี้ยยาเวဖြစ်ဖြစ်ယောနိတုံနဲ့ဒီကရာရှိမှာကုသိုလ်ဆိုတာဖြစ်တယ်ပေါ့ဒါကြောင့်မို့ကုသိုလ်ရတဲ့နှလုံးသွင်းနေမျိုးနဲ့နှလုံးသွင်းပြီးရောင်းကြမယ်ဝယ်ကြမယ်စီးပွားဥစ္စာလုပ်ကြမယ်ဆိုရင်ဘုရားဘာသာဝင်နေဖို့ဟာနေ့စဉ်မှာကုသိုလ်တွေဖြစ်တာကုသိုလ်တွေဖြစ်တယ်တစ်ဖက်ကလည်းပဲမြင်းမြင်းနဲ့မြတ်ကိုယ်နဲ့ဆက်ဆံရတဲ့ပုဂ္ဂိုလ်တွေအကျိုးကိုလိုလားတ
ဘသူဖြင့်ဒုက္ခရောက်နေတယ်အခက်အခဲတွေကြုံနေတယ်။အော်ဖြစ်မှာဖြစ်လေ။ကုညီလိုတဲ့စိတ်တွေထိုဒုက္ခကလွတ်ကင်းစိတ်လိုတဲ့စိတ်တွေပေါ်လာရင်ကရုဏာဆိုတာဖြစ်တာ။ဘသူဖြင့်အောင်မြင်ကြီးပွားသွားတယ်ဆိုလို့ရှိရင်ဝမ်းသာလိုက်တာသူကံကောင်းလိုက်တာလို့ကျင့်နဲ့အားရပြီးဝမ်းသာနိုင်မှုဆိုရင်မူရိတာဖြစ်တယ်။ကိုယ်ကိုစော်ကားတာပဲဖြစ်စေ ကိုယ်နဲ့ပတ်သက်ပြီးတော့ကောင်းတာလုပ်သည်မကောင်းတာလုပ်သည်နဲ့ပတ်သက်ပြီးဝေမယူဘဲနဲ့တိခံခွင့်လွှတ်ခြင်းเนาะအမတ်တေးမထားဘဲနေခြင်းဆိုတာဒီနဲ့ဥပိ္ခာဆိုသူ့ဘောကမျောလင်းချက်တစုံတစ်ခုမထားဘဲကိုလုပ်တဲ့လုပ်တတ်တာတွေကိုလုပ်ပေးတယ်ဆိုတဲ့အလွန်မြင့်မြတ်တဲ့ဥပိ္ခာပြန်မဝေးရတာနဲ့လေနေထိုင်နေပေါ့အဲ့ဒါဆိုရင်ဘဝဟာခြေနှက်ဆရာကောင်းတဲ့အနေထားတစ်ခုပါ အကျဉ်းဆရာကောင်းတဲ့ဘဝတစ်ခုကိုကိုယ်ကိုယ်တိုင်ရောက်ရှိရရှိနေတဲ့အခြေအားကိုယ့်ကိုအားရခြင်းနှမှုရှိရမှာဖြစ်တယ်။အေးလူဘဝရတယ်။မြတ်စွာဘုရားရဲ့အဆုံးအမသာသနာတော်နဲ့ကြုံတယ်။ဒီလောက်နဲ့မကျဉ်းနှံ့နိုင်ဘူး။ဦးကျင်းနာခြင်းသေးခြင်းဆင်းရဲဒုက္ခတွေကလွတ်အောင်ဒီဘဝမှာငါကြိုးစားမယ်ဆိုလို့ရှိရင်လေ ယေရှုဗျာရဲ့ကိုယ်ပိုင်တရားဖြစ်တဲ့ဝိပဿနာတရားကိုအထုတ်ဖို့ပဲရှိတယ်ပေါ့။အဲ့ဒါတခုတည်းသောလမ်းကြောင်းပဲဖြစ်တယ်။ဝိပဿနာကျင့်စဉ်ဟာတခုတည်းသောလမ်းကြောင်းပဲ။ဝိပဿနာကျင့်စဉ်ကိုဘာတွေနဲ့ဖွဲ့စည်းထားလဲဆိုရင်သဘာဝတရားတွေကိုအမှန်မြင်ခြင်းဆိုတဲ့တမ္မာဒိဋ္ဌိ။မှန်ကန်စွာတည်ထောင်နိုင်ခြင်းဆိုတဲ့တမ္မာသင်္ကပ္ပ။မှန်ကန်စွာကြိုးစားအထုတ်မှုဆိုတ
Madi. Di Chengache, no? Di Swan A, Si Swan A, Nam Yuha. Bebo Ma Midi Taro, so Man Yoje, Man Loche, Manganet, then we want you. Nisim Wama, Pikin on Nitayeno, so that Tila. And now is a Dukao, Chika Miro, Chinja Yogo, Atota. อลนจินเนี่ยเสียกองเนี่ยอนิทาตะคูใช่ญัสสวะพะยาก็กุจินทีละกุจินทีละสุดามันนาเวเปล่าเลยมันนาเวหลุดเลยอัตตมวยเนี่ยญามามายืนเนี่ยหนีดิเนี่ยอัตตมวยวันยอมไม่ชาบุสมมุติดูเสียไอ้เนี่ยอัตตมมวยบุมันกันเนี่ยหนีนั้นเนี่ยอัตตมไอ้ทีละโกฉีคันไล่ได้อาการลูกฤาษีแท้มาอภิกินเนี่ยอนาเวสทุกข์สว่าขันษา ไอ้นวิสัตทุกข์ก็อิตตมะอยีปาได้ทุกข์เบคาเวဖြစ်ဖြစ်เบฉิ่งတွေးလိုက်တွေးလိုက်အဖြစ်ကင်းနေတဲ့ချမ်းသာရထားတဲ့ပုဂ္ဂိုလ်ကျင့်တတ်နေမှာနောက်ဆုံးမှာဒီလူတိုင်းလူတိုင်းဟာနောက်ဆုံးနေဆိုတာကြုံရမှာဖြစ်တယ်အဲ့ဒီနောက်ဆုံးနေကြလို့ရှင်ဆွေမျိုးလည်းအာကုလို့မရဘူးပစ္စည်းဥစ္စာကိုလည်းအာကုလို့မရဘူးဘု து ကိုမှ อาลุงอ่ะเล็บไปจีนี่จ้าได้อเนธาမျိုးနောက်ဆုံးအချိန်ရောက်တိုင်းဘု து အာကုမလဲဒါဝဲအကုအဲ့တော့အာကုเสียတရားတစ်ခုကြားတာအဲ့ဒီအချိန်မှာအနာဝိဇ္ဇသုခဟာတမို့အချိန်မှာဆုံးမှာဖြစ်တယ်ယောဂဝေဒနာဖြစ်လို့နောက်ဆုံးအချိန်ရောက်နေပြီဆိုတော့ဒီအချိန်ဟာတနေ့ကိုရောက်လာမှာဆိုတာမပြတ်တတိရထားဖို့လိုအပ်တယ်ဘုသွားနေတာဘဲကိုသွားနေတော့ဆိုရင်နောက်ဆုံး เสกกูตั้วနေကြတာဆိုတာတော့မမိတ်မတုံယုံကြည်ထားဖို့လိုအပ်တယ်ဘုเนาะဒီခยีနီးသလားဆိုနီးတဲ့ပုဂ္ဂိုလ်တွေအတွက်နီးတယ်ဝေးတဲ့ပုဂ္ဂိုလ်တွေအတွက်ဝေးတယ်သို့တော့အားလုံးဟာအဲ့ဒီလမ်းကြောင်းကဖဲ့ပြီးတော့ထွက်သွားနိုင်မှာမဟုတ်ဘူးဒီလမ်းကြောင်းကြီးတိုင်ရှောင်းနေကြတယ်ဆိုတာကိုတော့မလွဲမသွေမှတ်သားထားအေးနောက်ဆုံးအချိန်ရောက်လာလို့ရှင်အာကိုရမှာကအမေလည်းမဟုတ်ဘူးအဖေလည်းမဟု
တကယ်အာကိုရမယ်ဟာကိုယ်တဏ္ဍာမှာရှိတဲ့တီလာတမာတိပညာဆိုတဲ့ဒီအရေးချင်းတွေကိုပဲအာကိုရမယ်အဲ့ဒီအရေးချင်းတွေအဲ့ဒီအချိန်ကြလို့ရှင်ဒါဟာတကယ်ကိုဆွမ်းဆောင်နိုင်မှုရှိအောင်ခွင့်ချိန်ကနေလေ့ကျင့်ထားတာဒီလိုဆိုလို့ရပေါ့နော် စိတ်တွေကရောက်ရဲ့ဖြစ်ပြီးဆူဆင်းလို့ရမှာမဟုတ်ဘူးကြွတင်ပြီးတော့ကိုယ်မှာအားကိုးစရာဆိုတာရှိတာဒါဟုတ်နောက်ဝိစာဒုက္ခအကျဉ်းချင်းရရှိအောင်ကြိုးစားထားပြီးခေါနာမင်းရှင်ပါဆိုရင်လမ်းကြောင်းကနေပြီးတော့ရှောက်လန်းလိုက်မယ်ရှောက်လန်းလိုက်မယ်ဆိုရင်မြတ်စွာဘုရားကိုယ်တိုင်ကဒီလမ်းကြောင်းကရှောက်လို့ရှိရင်မင်းဟာကောင်းကျိုး ခုနှစ်မျိုးရနိုင်တယ်လို့မဟာတတိပဋ္ဌာနတုတ်မှာဟောထားရှိအဲ့ဒါမြတ်စွာဘုရားဟောတဲ့ဝိပဿနာလမ်းကြောင်းနော်ဝိပဿနာလမ်းကြောင်းကိုပြောတယ်ဧကာယနောအယံဘိက္ခွေမက္ခုံတတ္တနာဝိတ္တုဒိအာဆိုဒီမဂ္ဂင်ရှင်ပါသုံးဖို့မရှိမှာပฏิပဒါဝိပဿနာခြင်းစဉ်ဆိုပြီး ဒီလမ်းကြောင်းကနေဖြောင်းဖြောင်းတန်တန်ရှောက်သွားတယ်ဒီလမ်းကြောင်းမို့တက်လိုက်တာနဲ့တပြိုင်နဲ့ဒီလမ်းကြောင်းကအကျိုးပြုတဲ့ကောင်းကျိုးခုနှစ်မျိုးစွာရရှိတယ်ပထမကောင်းကျိုးကဘာလို့ဆိုရင်ကုသနာမှာကိလေသာတို့အကုသိုလ်တို့စိတ်ညစ်စရာကောင်းတာဒီပေါ့နော်တေဂာနိမှာလည်းပဲနှောက်ရှက်မယ်စိတ်ညစ်စရာကောင်းတယ်စိတ်ကိုညင်နွမ်းစေတတ်တဲ့အကုသိုလ်တွေစိတ်ကိုပူလောင်စေတတ်တဲ့အကုသိုလ်တွေ အဲ့ဒီအကုသိုလ်တွေကမနှိမ့်ဆက်တော့ပဲစိတ်ကိုဖြူစင်သွားစေနိုင်နေတာဒါတကအဝတ်အစားတွေညစ်ပတ်နေလို့ရှိရင်ဆပ်ပြာနဲ့ရေနဲ့ဈေးကြောရတယ်လေဖွှျော်ရတယ်အဲ့ဒါလိုပဲစိတ်ညင်နွမ်းနေပါနဲ့ဖွှျော်မလို့ဆိုခုပြောတဲ့ဒီအကျင့်တရားနဲ့ဖွှျော်တာတိလာတော်ဟာဒီပညာနဲ့ပဲဖွှျော်ဖွှျော်လိုက်လို့တန့်ပြန့်သွားတယ် တန့်ပြန့်သွားရင်ဘယ်လောက်စိတ်ချမ်းသာကြလဲအဝတ်စားလေးတခုတန့်ပြန့်သွားရင်ဘယ်လောက်စိတ်ချမ်းသာကြကောင်းအဲ့ဒါလိုပဲစိတ်ကလေးတန့်ပြန့်သွားအောင်ဒါနဲ့လို့သူဆိုတယ်နော်စိတ်ကလေးဟာတန့်ပြန့်သွားတယ်ဒါရင်လားလို့ဆိုမကဘူးရှင်ထဲမှာစိုးရိမ်စိတ်တွေဆိုတာလူတိုင်းမှာရှိတတ်တယ်ကိုယ်တွေ့တာတဲ့အပေါ်မှာစိုးရိမ်စိတ်တွေ ပစ္စည်းဥစ္စာစိတ်မချတာလူစိတ်မချတာဆိုတာမျိုးတွေနဲ့စိုးရိမ်စိတ်တွေရှိတယ်အဲ့ဒီစိုးရိမ်စိတ်တွေကိုလည်းကြော်လွားစေနိုင်တယ်စိုးရိမ်လွင့်မကစိုးရိမ်လာရင်ငိုရတာရှိတယ်အဲ့ဒီငိုရတဲ့ပရိဒေဝါဆိုတာကိုလည်းကြော်လွားနိုင်တယ်ဆိုဟောနံပါတ်နှစ်နဲ့နံပါတ်သုံးနံပါတ်လေးကျတော့ဒုက္ခကိုစင်းရဲမှုတွေချုပ်ငြိမ်းသွားဖို့ နမငါစိတ်ဆင်းရဲမှုတွေချုပ်ငြိမ်းသွားဖို့လူတိုင်းလူတိုင်းမှာကိုယ်ဆင်းရဲမှုဆိုတာရှိတယ်စိတ်ဆင်းရဲမှုတွေကြုံရတယ်အဲ့ဒါတွေကဘယ်တော့မှမကြုံရအောင်လုံးဝချုပ်ငြိမ်းသွားတဲ့အစဉ်ရောက်ဖို့ဆိုတာလေဒီလမ်းကြောင်းကပဲသွားတယ်နောက်ဆုံးနံပါတ်6ကညာယတအဋ္ဌကမယနိဗ္ဗာန်သွားတဲ့လမ်းကြောင်းကြီးကိုဖော်ဆောင်ဖို့ဆိုတာလေဒီတရားတွေကပဲ ဒီလမ်းကြောင်းကပဲဖော်ဆောင်ပေးမှဖြစ်ပြီးနိဗ္ဗာန်ကိုမျက်မှောက်ပြုတ်သွားတဲ့နိဗ္ဗာန်တသစ္စကရိယာကိုတွေ့အငြိမ့်တက်ကိုရရှိခံစားဖို့ဆိုတာလေဒီလမ်းကြောင်းကပဲသွားတယ်လို့ဒီလိုမြတ်စွာဘုရားတိတိကျကျဆုံးမထားတာအဲ့တော့တမန်လူဘဝမှာနေရာနဲ့မကျင့်တတ်ဘူးတန်တရာဟုတ်ကလွတ်ချင်နေဆိုရင်တစ်ချောင်းလေးတော့လမ်းပဲ ဒီထဲမှာလမ်းမွာတွေလမ်းလမ်းခွဲတွေမရှိဘူးဒီလမ်းကနေသွားဒီလမ်းသွားရင်ဖြောင့်တန်းနေတယ်နေသွားခြင်းပြီးဆိုရင်အဲ့ဒါအဲ့ဒီလမ်းကမသွားခြင်းသေးဘူးတန်တရာထဲမှာချမ်းချမ်းသာသာနေခြင်းနေဆိုလို့ရှိရင်ကိုကျင်းစာတရားအခြေခံစီပေါင်းဥစ္စာရှာတယ်ကိုကျင်းစာတရားအခြေခံပြီးတော့လူမှုဆက်ဆံရေးတွေတဦးနဲ့တဦးဆက်ဆံတဲ့မိသားစုအချင်းချင်းဆက်ဆံတဲ့ညီကိုမောင်နှမအချင်းချင်းဆက်ဆံတဲ့ ဆွေမျိုးသားချင်းအချင်းချင်းဆက်ဆံကိုကျင်းစာတရားအခြေခံပြီးဆက်ဆံတယ်တဦးနဲ့တဦးမပြေးလဲစရာဘာတစ်ခုမှမရှိဘူးလူတယောက်ဟာကိုယ့်ရဲ့ခံစားချက်ကိုရှည်တန်းတင်ပြီးသူ့ရဲ့ခံစားချက်ကို
ကရုမစိုက်ဘူးဆိုလို့ရှင်ပြဿနာပဲတဟာတော့เนาะစိတ်ခံစားချက်ဆိုတာတူရာမမဟုတ်တာရောင်းသူနဲ့ဝယ်သူစဉ်းစားကြည့်နေရောင်းသူရဲ့စိတ်ခံစားချက်ကဘာအများများများရချင်တယ်သူဝယ်သူရဲ့စိတ်ခံစားချက်ကဘာတော့ဆိုရင်အေးပစ္စည်းကောင်းကောင်းနဲ့ဈေးချိုချိုရချင်เนาะအဲ့တော့သူတို့နှစ်ဦးဟာအပြန်အလှန်နားလည်လိုက်မယ်ဆိုလို့ရှင် စင်ပြေသွားမှာစင်ပြေသွားအဲ့ဒါလို့ပြန်လာနားလည်ပြီးစိတ်ခံစားမှုကမေတ္တာကိုအခြေခံရတာဖြစ်တယ်ဗောအရာခသိမြတ်စွာဘုရားဟောကြားထားတဲ့အဆုံးအမတိုင်းနေစဉ်ဘဝမှာကုသိုလ်တွေရပြီးတော့ခြေတက်ဆရာကောင်းတဲ့ဘဝဖြတ်တန်းပြီးတည်လူသွားကြတာဖြစ်တယ်အေးမြတ်စွာဘုရားလက်ထက်တော်ကာလတုန်းကမြတ်စွာဘုရားရဲ့အဆုံးအမတွေတိုင်းနေထိုင်ခဲ့လို့ မတရားစကားပြောနိုင်တဲ့ဘဝရောက်လာသည့်အထိအောင်တိုးတက်လာကြတဲ့သူတော်ကောင်းကြီးတွေရှိကြတယ်။တခါလေတိုးတက်သွားတာတော့မဟုတ်ဘူး။ဘဝမှာကဘာချီပြီးတော့ကောင်းတာတွေလုပ်ရတယ်။ချက်ချင်းကြီးရင့်ကျက်လာမှာတော့မဟုတ်ဘူး။အဲဒါမထေမြတ်တို့ရဲ့အမှတ်တရားစကားများလို့ဆိုထင်တာ။ဒီကနေ့နော်60တပါးမြောက် ဝတ်ပမထေမြတ်ရဲ့အမှတ်တရားစကားကိုနိုင်မသားကြည့်အောင်အဲ့တော့သူရဲ့အမှတ်တရားစကားကိုမကြားနာမီသူ့ရဲ့ဘဝဆက်ကြောင်းလေးကိုတစ်စီတစ်ဆောင်းကြည့်ရလူတိုင်းလူတိုင်းဟာဘဝဆိုတာရှိကြဘယ်ဘဝကစပါကြတယ်လဲဘုန်းကြီးတို့တွေလည်းအခုမတန်းတင်လို့ရတာဘဝဂေါတမဘုရားလက်ထက်ဘုရားပြိဋိဘံစံပြီးတဲ့အချိန်မှာလူလာဖြစ်ကြတယ် ယသဗျာရဲ့သာသနာတော်ကိုကြည်ညိုပြီးဖျားရဲ့အဆုံးမလိုင်းနာကျင့်သုံးကြတယ်ဖျားပထိုးဇေဒီယိုကျိုးရှိကိုကြတရားဓမ္မကိုညှနှိုးကြတဲ့ပုဂ္ဂိုလ်တွေဖြစ်ရဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုဆိုတာတွေလုပ်ကြတယ်ဆိုတော့ဒီအခြေအနေမျိုးဖြစ်တာဘဝမှာကုသိုလ်တွေပြိုးကြတဲ့အနေအထားမျိုးပဲရှိ ဒါဟာအစဖြစ်ခြင်းလည်းဖြစ်မယ်အလေလောက်ဖြစ်ခြင်းလည်းဖြစ်မယ်အဲ့တော့ဝတ်ပမထေမြတ်ရဲ့သူ့ဘဝတစ်စိတစ်ဆောင်းကိုကြည့်လိုက်မယ်ဆိုရင်သူဟာဘဒ္ဒကဘာကနေပြန်တွက်လိုက်ရင်ကဘာတသိမ်းပျောက်ကွယ်သွားတဲ့ကဘာတွေအများကြီးအဲ့ထဲကအရေးအတွက်ကိုနောက်ဆုတ်ကြည့်လိုက်မယ်ဆိုရင်တသိမ်းမြောက်ကဘာကမှာဘဒ္ဒမုဒ္ဒရာမြတ်စွာဘုရားပွင့်နေတဲ့အဲ့ဒီဘဒ္ဒမုဒ္ဒရ
ဟန္တာဝတိလို့ရေးချလေးထက်ခေါ်တယ်ပါဠိအစစ်ကတော့ဟန္တာဝတိအဲ့ဒီဟန္တာဝတိဆိုတဲ့မြို့တော်မှာသူကလူဖြစ်တယ်မြတ်စွာဘုရားလည်းအဲ့ဒီမြို့တော်မှာသရဉ်သုံးတယ်အဲ့လိုလူဖြစ်တဲ့အခါမှာမြတ်စွာဘုရားကျောင်းတော်သူမကြာခဏရောက်ဖခင်နဲ့ဆုံတွေ့တန်ဃာတွေနဲ့ဆုံတွေ့တရားဓမ္မနာ အဲ့လိုမကြမ်းတာရောက်တဲ့အခါမှာထူးထူးခြားခြားဖြစ်ပျက်တခုကဘာကြောင့်ရောဆိုတော့တန်ခါပရိသတ်ထဲမှာမြတ်စွာဘုရားရဲ့တရားကိုပထမဆုံးကြားနာခွင့်ရတဲ့ပုဂ္ဂိုလ်တွေဆိုတာတွေ့ရတယ်ဖခင်ဖြစ်ပြီးတဲ့နောက်မှာပထမဆုံးကြားနာခွင့်ရတဲ့ပုဂ္ဂိုလ်တွေပထမဓမ္မပဋိဃာကသူများတဲ့အရင်စောပြီး ရသော်ဘုရားရဲ့တရားတော်ကိုလက်ခံကျင့်သုံးခွင့်ရသွားတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေဟာအများကဝိုင်းပြီးတော့ဟိုကြည်ရှုဖူးမြော်ရလောက်အောင်အထင်ကြီးလေးစားရလောက်အောင်ယဟန်နေတယ်မှာပါဝင်နေတယ်အဲ့ဒီပုဂ္ဂိုလ်တွေရဲ့ဂုဏ်ကျေးဇူးကိုပြောကြဆိုကြတဲ့အခါမှာသူကနားဆတ်ဆတ်ကြားတော့ကုသိုလ်ကောင်းမှုတွေလုပ်တယ်ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့သူကအဲ့ဒီလို တစုံတစ်ခုကြားရင်စိတ်ဆန္ဒစွာဖြစ်တယ်ပေါ့နော်စိတ်ဆန္ဒဖြစ်လာတော့သူကစုပန်တယ်ကုသိုလ်ကောင်းမှုတွေလုပ်ပြီးသူစုပန်လိုက်တာဘာစုပန်တော့ဆိုလို့ရှင်အဟံပိပထမံဓမ္မပဋိက္ခာကနာအညတရောဘဝေယဖခင်တဆူရဲ့ဘဝမှာသူလဲပထမဆုံးတရားဓမ္မကိုလက်ခံကျင့်သုံးခဲ့သူတို့မဟုတ်ပထမဆုံးတရားဓမ္မကိုသိခွင့်ရသူ
တရားဓမ္မအသိဉာဏ်ကိုရရှိတဲ့ပုဂ္ဂိုလ်တွေမှာတယောက်အပါဝင်ဖြစ်ချင်ပါတယ်လို့စွပန်လူဆန္ဒဆိုတာတခုနဲ့တူမတူเนาะသူစိတ်ဝင်စားတာသူစွပန်အဲ့ဒါလို့စွပန်ပြီးတော့ကုသိုလ်ကောင်းမှုတွေသူလုပ်တယ်ဒါနလုပ်တယ်သီလစောင့်တည်တယ်ဒီတိုင်းပဲဒါကုသိုလ်တွေလုပ်ကြကုသိုလ်ကောင်းမှုတွေရဲ့အရှိန်ဝါကြောင့်သူဟာလူဝါရောက်လိုက်နတ်ဝါရောက်လိုက်နေ ကဘာတသိန်းကာလကိုသူဖြတ်တန်းတော့ကဘာတသိန်းဖြတ်တန်းခဲ့တယ်အဲ့ချိန်မှာတရားသူတရားမြတ်သူရသေးတာမဟုတ်သေးဘူးနောက်ဆုံးကဘာတသိန်းကိုဖြတ်ကျော်ခဲ့ပြီးဂေါတမဘုရားပွင့်တော်မူတဲ့အချိန်မှာကပိလဝတ်မြို့မှာဝါသစ္ဌဆိုပုံနာကြီးရဲ့တာအဖြစ်ရောက်ရှိလာခဲ့တယ်မြတ်စွာဘုရား ပြာလောင်းတော်မမွေးမီသူဟာဝါသစ္ထဆိုတဲ့ပုံနာရဲ့တာအဖြစ်ရောက်ရှိပြီလူဝါရောက်ရှိလာသူကိုဝပ္ပလို့ခေါ်ကြတယ်ကွန်တေညာဗတ္တိယဝပ္ပမဟာနာမအတ္တစီဆိုပိသဝကိ၅ပါးရှိတယ်နော်အဲ့ဒီထဲမှာကပိလဝတ်သားတွေသူတို့ဟာမြတ်စွာဘုရားနဲ့တမျိုးတည်းသားတွေလို့ပြောရမှာပေါ့ အဲ့ဒါလို့သူဟာယမနာမျိုးတဲ့မှာပုံနာမျိုးတဲ့မှာဝင်ပြီးတော့ဝပ္ပဆိုတဲ့အမျိုးကောင်းသားလာပြီးတော့ဖြစ်တယ်အဲ့ဒီလိုဖြစ်တဲ့အခါမှာတုတ်တော်ရဏမင်းကြီးနဲ့ရင်းနှီးပြီးတော့တုတ်တော်ရဏမင်းကြီးရဲ့အဖေကိုးကွယ်ခဲ့တဲ့ပရောဟိတ်ကြီးကယသေဝတ်သွားပြီးတော့အဲ့ဒီယသေကြီးကနန်းတော်ကိုမကြာခဏကြွလာတကူကြီးတယ် သာမေညနေရတယ်အတိတလို့လည်းခေါ်တယ်အတိတကာလတိဝီလာဆိုအမည်နာမနဲ့ထင်ရှားတယ်အဲ့ဒီအတိတယသေကြီးကသူဟာနတ်ပြည်ပဲခီးသွားရင်းကနေပြီးနတ်တွေပျော်မြူးနေကြတာတွေ့တော့ဘာကြောင့်ပျော်မြူးနေကြသလဲလို့မေးတဲ့အခါမှာအရှင်ဘုရားမသိဘူးလားကပိလဝတ်မြို့တုတ်တော်ရဏမင်းကြီးရဲ့အိမ်မှာ ဖះလောင်းလေးမွေးဖွားပြီဆိုတာသူတရင်အဲ့ဒါနဲ့တုတ်တော်ရဏဆိုတာတခြားမဟုတ်ဘူးသူ့ရဲ့တပည့်တကားဖြစ်တယ်ဒါကြောင့်မို့အာတိတရဲ့သေးကြီးကနန်းတော်ကြွားတယ်ဖះလောင်းလေးမွေးဖွားတယ်ဆိုတာဘယ်မလဲသူကြည့်ချင်တယ်ဆိုတာဘုရားရဲ့နေမှာပါတဲ့အတိုင်းပဲเนาะသူကြည့်ချင်တယ်မိဘတွေကတုတ်တော်ရဏမင်းကြီးတို့ကသူတို့ကိုးွယ်တယ်ယသေးကြီးကိုရှ िख ိုးဖို့ဆိုပြီးတော့ဖះလောင်းလေးရဲ့လက်ကို ရှက်ပြီးတော့ယသေကြီးကိုဥချတဲ့ပုံစံလုပ်တဲ့အခါမှာလက်ကမရှက်ဘဲနဲ့ခြေထောက်အစုံနှစ်ခုကယသေကြီးရဲ့ခေါင်းပေါ်ရောက်သွားတယ်ဆိုတာအဲ့ဒါလို့ဖြူဆန်းအောင်အောင်ွယ်ကြတဲ့အခါမှာဒီယသေကြီးကသူကအနာဂတ်ကိုမျှော်ကြည့်လိုက်တဲ့အခါတိတ်တထကုမာရောတပ်ပင်ယူဘွေးတတိတိတ်တထမင်းသားလေးဟာတပ်ပင်ယူဖျားဖြစ်လိမ့်မယ် တရားခတ်သိန်းကိုသိရှိတယ်အရာခတ်သိန်းကိုသိတယ်တပည့်ညူဖျားဖြစ်လိမ့်မယ်လို့သူကနှုတ်ကပြောပြီးတော့ပြောဆိုခဲ့တယ်နော်ဘုရင်ဖိုင်ရင်ဒီတဲ့ပြည့်ပြည့်စုံစုံသိရအဲ့ဒီမှာဖျားပြစ်လိမ့်မယ်ဆိုတဲ့အတိတယသေကြီးရဲ့ဟောပြောချက်ဟာတမျိုးလုံးပြန့်နှံ့သွားတယ်ဘုရင်နန်းတော်မှာမွေးတဲ့သားကလေးဟာဖျားဖြစ်မဲ့ပုဂ္ဂိုလ်လို့ဒီလိုသတင်းဟာ တဏ္ဍာန်လုံးတမျိုးလုံးပြန့်နှံ့ပြီးတော့သွားတော့ခုနကဝပ္ပတို့ကွန်တေညာတို့ဗတ္တိယတို့မဟာနာမတို့အတ္တစီဆိုရင်ပုံနာတွေဟာဘုရားလောင်းလေးရဲ့တရင်ကိုကြားတဲ့အခါမှာပထမဆုံးတရားနာခြင်းနဲ့စိတ်အေးဘုရားဖြစ်မယ်ဆိုရင်တို့အရင်ဥုံတရားနာခုတဲ့ပြင်ဆင်မယ်ဆိုပထမဆုံးတရားပွဲကိုရောက်ခြင်းပထမဆုံးတရားကိုကြားနာခွင့်ရခြင်းညာ ဒါကြောင့်ဘုရားလောင်းလေးဒီတောမထွက်ခင်ကကျွတင်ပြီးတော့သူတို့ဟာယသိဝကြတယ်လို့သူတို့ဆိုတယ်။သို့တော့တချို့စာတွေထဲမှာတော့ဘုရားလောင်းတောထွက်သွားတဲ့နောက်ကနေလိုက်ပြီးတော့ယသိဝကြတယ်လို့လည်းဒီလိုလည်းဆိုတယ်။အဲဒါလို့မြတ်စွာဘုရားရဲ့ဘုရားဖြစ်လို့တရားဟောမယ်ဆိုတဲ့အခါမှာတရားနာဖို့ဆိုပြီးတော့သူတို့ဟာယသိအဖြစ်
ဝိသံပြီးတော့မြတ်စွာဘုရားတရားကျင့်တဲ့ဘက်ကိုလိုက်ပြီးဝိယဝိသဆောင်ရွက်ကြတယ်၆နှစ်ပတ်လုံးဒုက္ခရစရိယာကျင့်တဲ့အချိန်မှာပင်စဝေခီဆိုတဲ့နာမည်နဲ့ကွန်တေညာဗတ္တိယဝပ္ပမဟာနာမအတ္တစီဆိုတဲ့ယတိ၅ဦးနောက်ပိုင်းတော့ယဟနာ၅ပါးเนาะအဲ့ဒါလို့ပထမတော့ယတိအဲ့ဒီယတိ၅ဦးဟာ ရသော်ဘုရားအလောင်းတရားကျင့်နေတဲ့အချိန်မှာနှစ်ပေါင်းအတော်ကြာအောင်ဥရဝေလာတော်မှာအနိပါးမှာအတူရှိပြီးလုတ်ပေးတဲ့နာလေးတွေကိုဝေယဝိဆာလေးတွေလုတ်ပေးတယ်နောက်ပိုင်းမှာဘုရားအလောင်းဟာဒုက္ခရစရိယာနဲ့အကျိုးမဖြစ်ဘူးဆိုတာသိပြီးတဲ့အခါမှာအကျင့်ပြောင်းမှုကြိုးစားတယ်အဲ့ဒီအကျင့်ပြောင်းမှုကြိုးစားတဲ့အခါမှာအစာဖြတ်ရေငတ်ခံပြီးတော့ကျင့်တဲ့အကျင့်ကိုပယ်လှန်ပြီးတော့ အစာရေစာစားပြီးမစ္စည်းမပတိပရာအကျင့်ကိုပြောင်းလဲတဲ့အခါမှာသူတို့တွေကထိုခေတ်ကခက်ခက်ခဲခဲလှုပ်တာကိုမှတံမိုးထားတဲ့ပုဂ္ဂိုလ်တွေမြတ်စွာဘုရားဟာသူ့လုပ်ငန်းကိုဘုရားအလောင်းဟာသူ့လုပ်ငန်းကိုလျှော့လိုက်တယ်လို့သူတို့ယူဆပြီးတော့စိတ်ပြက်သွားကြတယ်စိတ်ပြက်သွားပြီးတော့ဘုရားအလောင်းပေါ်မှာမျှော်လင့်ချက်မထားတော့ဘဲနဲ့ဗာရဏသီမြို့ဘက်ကိုသူတို့အရင်ထွက်သွားကြတယ်နော် အဲ့ဒီအချိန်မှာမြတ်စွာဘုရားတူဦးတဲ့ဆိုတော့တရားကျင့်မှုပို့လွတ်လပ်သွားတယ်။ကာယဝိဝေကရသွားတယ်။အဲ့ဒီကာယဝိဝေကဆိုတဲ့တယောက်တည်းနေတဲ့အကျင့်ဟာများစွာအကျိုးတရားကိုဖြစ်ထွန်းစေတယ်။အနာနာမှာတူဦးရှိနေခြင်းဟာအနောက်ရှက်တစ်ခုပဲ။ဒါကြောင့်မို့တူဦးတဲ့နေရာတာပို့ပြီးတော့လွတ်လပ်လို့မြတ်စွာဘုရားအလောင်းဟာအဲ့ဒီမှာတရားကျင့်တဲ့အခါပို့ပြီးတော့ထူးထူးခြားခြားပေါ့ပေါ့ရော့ဖြစ်
ပြရားဖြစ်သူရောက်သွားတယ်။ဒီစနေ့ကိုယ့်ရဲ့ဝရိပင်အနိဗ္ဗာန်ဝင်ခြင်းမှာသတင်းသုံးပြီးနောက်ဆုံးမှာပရမသုံးတရားဘသူခေါ်ရမလဲလို့ကြည့်ရကနေနောက်ဆုံးမှာပိစာဝဂီတွေခေါ်ဖို့ဆိုပြီးမြတ်စွာဘုရားစိတ်ဆုံးဖြတ်ပြီးသူတို့နေတဲ့နောက်ကိုလိုက်သွားနော်အဲ့ဒါလိုလိုက်သွားပြီးဟိုမှာတရားကျင့်အဲ့တော့တပည့်စัจ ကျန်တဲ့၄ဦးကရသေးဘူး။ရသော်ဘုရားကဆက်ပြီးတော့တရားကျင့်စဉ်တွေကိုရှင်းပြရှင်းပြရင်နိုင်နိုင်နဲ့သူတို့ဟာဒုတိယနေ့တတိယနေ့ဆိုလို့ရသွားကြ။နောက်ဆုံးမှာဝါဇုလာဘိကျော်၅ရက်နေ့အနတ္တလက္ခဏာ၃ခုဟောလိုက်တဲ့အခါမှာသူတို့၅ပါးလုံးဟာ ยานะဖြစ်ကိုရောက်သွားတယ်။အဲ့ဒီ၅ပါးတဲ့ကဝပ္ပဆိုတာတပါးအပါဝင်ပဲဖြစ်တယ်။ဒါသူ့ဘဝကအဲ့ဒါလိုလာခဲ့တာနော်။သူ့ဘဝစားကြောင်းအနတ္တလက္ခဏာ၃ခေါ်တဲ့အချိန်မှာယ ahanan ဖြစ်သွားနိုင်မှုအလွန်တန့်စင်မှုတွေကိုကြည့်ပြီးကြည်နူးအားရဖြစ်ပြီလေခါမှာသူဘာစဉ်းစားမိတယ်လဲလို့ဆိုရင်မြတ်စွာဘုရားပေါ်မှာစော်ကားမော်ကားသူတို့ဟာအထင်သေးအမြင်သေးနဲ့ပြောခဲ့ဘူးတယ်။ထင်သေးမြင်သေးနဲ့ဘာတွေပြောရလို့ဆိုတော့အိုးဒီလိုရှောက်သွားပြီဒီ သူများလိုပဲဆွမ်းခံစားနေတဲ့ပုဂ္ဂိုလ်ဘယ်လိုလုပ်တရားဓုရမလဲအစာဖြတ်ရေဖြတ်ပြီးတော့ဒီကျိုးပန်းအထုတ်တုံးအထောင်တရားဘူးမရဘူးအခုလိုလျှောက်လိုက်တော့မှဘယ်တော့ရမှာတော့နဲ့ဆိုပြီးတော့ရသော်ဘုရားပေါ်မှာဘာဟုန်လိကနော်လလဘဘက်လဲသွားပြီကြော်ချမှုပဲလိုက်သွားပြီလို့ယူဆကြပါတော့နော်ယူဆပါအဲ့ဒါလိုယူဆပြီဆွဆွဲပြောဆိုကြအဲ့ဒါကို ပြန်စင်းစားတယ်ဒီလိုတရားဓုတရားမြတ်ဟောပြောနိုင်တဲ့ပုဂ္ဂိုလ်ငါတို့ဟာအခုလိုအထင်လွဲမှားပြီးစွစောမွေးတာဟာပုထုဇဉ်ဘဝရဲ့အဖြစ်ပဲပုထုဇဉ်ဆိုတာအမှန်မမြင်တတ်ဖဲကိုအရိယာပုဂ္ဂိုလ်တွေကြတော့မှန်ကန်စွာမြင်တဲ့အရိယာဖြစ်ကတာလေတကယ်ကိုဉာဏ်မျက်စိရှိတဲ့ပုဂ္ဂိုလ်မျိုးဖြစ်ပါလေလို့အဲ့ဒီလိုသူစိတ်ထဲမှာကြည်နူးဝန်တာမှုတွေဖြစ်တာ
ပြန်တွေးလိုက်တဲ့အခါငါတို့ဟာအရင်တော့ကဒီလိုမသိလို့မြတ်စွာဘုရားပုံမှာစောကားပြီးတော့ဖရာဟာလလဘပေါ်မြောင်ကြည့်နေတယ်ရှောက်လဲနေတယ်ဆိုတဲ့အစွဲမျိုးတွေဒုက္ခရဇရိယာကျင့်နေပြင်ပမှန်ကျင့်တော့ဒုံတရားတို့မရဘူးအခုလို့ပေါ်ပေါ်ရော်ရော်နေမှာဘယ်ရမလဲဆိုတဲ့အတွေးတွေနဲ့မြတ်စွာဘုရားကိုဆောဆွဲပြောဆိုခဲ့တာဟာငါတို့ဟာ မျက်စိမမြင်နဲ့ပညာမျက်စိကန်းနဲ့ပုထုဇဉ်ဘဝမူဒီလိုပြောမိတာအဲ့ဒါကိုသူတတိယပြီးတော့သူ့ရဲ့အမှတ်တရစကားလေးကိုပြောတာမှတ်သားစရာကောင်းတယ်သုံးထားတဲ့စကားလုံးလေးတွေကလည်းပုံစံတူလေးတွေသုံးထားတာဆိုတော့ပဟေလိဆန္ဒလေးသူပြောထားတာဖြစ်တယ်ပေါ့နော်သူပြောလိုက်တဲ့အမှတ်တရစကားဘယ်လိုပြောတော့ဆိုပတ္တတိ ပတ္တံတံအပတ္တံတင်္စပတ္တတိအပတ္တံတောအပတ္တံတံပတ္တတံစနပတ္တတိ။ဓမ္မအားဖြင့်အတိဘယ်ဖော်ဆောင်ပြီးပြောဖို့အနည်းငယ်ခက်တယ်ပေါ့ဒီဟာက။ဘာလို့လို့ဆိုရင်စကလုံးတစ်လုံးနဲ့ကိုပဲလက်သုံးထားတာချင်းပတ္တတိပတ္တောပတ္တံတံအပတ္တံတံစပတ္တတိ။ စကလုံးတစ်လုံးနဲ့ကိုမျိုးစုံတုံးထားပြီးတော့အပတ္တံတောအပတ္တံတံပတ္တတင်္စနပတ္တတိဒါကြောင့်မို့လို့ပေလိအနေနဲ့သုံးတဲ့စကားမျိုးလို့သူကလည်းဗေဒကျမ်းတဲ့ပုဂ္ဂိုလ်ဆိုတော့စကလုံးကိုလှလပပတီထွင်ပြီးတော့သုံးပြရလို့လည်းပြောလို့ရတယ်ဒီတူညီတဲ့ပတ္တဆိုတဲ့စကလုံးလေးတစ်ခုတည်းနဲ့သူကအဋ္ဌိပေတွေကိုဖော်ဆောင်ပြီးတော့ပြောတယ် သူပြောတဲ့အဋ္ဌိပေကအလွန်အဋ္ဌိပေကြတော့အလွန်ရှင်းပါတယ်ပတ္တဆိုတာအမှန်မြင်သူလောကမှာအမှန်မြင်သူရှိတယ်လို့အမှန်မမြင်သူရှိမြင်သူနဲ့မမြင်သူနှုတ်ရှိနော်မြင်သူနဲ့မမြင်သူဟာအလွန်ကွဲပြားခြားနာတယ်သူပြောလိုက်တာမြင်သူသည်မြင်သူကိုလည်းမြင်တယ်မမြင်သူကိုလည်းမြင်တယ်ပြောတဲ့စကားလုံးက အမှန်မြင်သောပုဂ္ဂိုလ်သည်ပညာရှိကိုလည်းမြင်တယ်ပညာမဲ့တဲ့ပုဂ္ဂိုလ်ကိုလည်းမြင်တယ်လို့ဒီလိုဆိုလိုတယ်ပညာရှိကိုလည်းသိတယ်ပညာမရှိတဲ့ပုဂ္ဂိုလ်ကိုလည်းသိတယ်မြင်တယ်ဆိုတာဒီနေ့အမှန်မြင်တာကိုပြောတာအဲ့တော့ပတ္တောအမှန်မြင်တဲ့ပုဂ္ဂိုလ်သည်ပတ္တတံအမှန်ကိုသိမြင်တတ်တဲ့ပညာရှိကိုလည်းပတ္တတိမြင်တတ်တယ်အပတ္တံတံအမှန်တရားကိုမမြင်တဲ့နော်ပုထုဇဉ် ပညာမဲ့တဲ့ပုဂ္ဂိုလ်ကိုလည်းပတ္တတိမြင်သိတယ်သူကပညာရှိလို့အမှန်မြင်ပြီဆိုတဲ့ပုဂ္ဂိုလ်တရားဟာဆိုလိုတာကပညာရှိပုဂ္ဂိုလ်သည်ဒီလူဟာပညာရှိတယ်ဆိုတာလည်းသိတယ်ဒီလူဟာပညာမရှိဘူးဆိုတာလည်းသိတယ်ဒီစကားလုံးနဲ့ပြောတယ်ဒီနေရာမှာမြင်တယ်ဆိုတာမျက်စိနဲ့အမြင်ကိုပြောတာမဟုတ်ဘူးပညာနဲ့မြင်တာကိုပြောတာပညာဟာ တိတာကပညာရဲ့ကိစ္စမြင်တာကပညာရဲ့အစွမ်းတတ္တိဖြစ်တယ်ပေါ့နှစ်ခုရှိဒါကြောင့်မို့လို့ပညာကိုသုံးတဲ့အခါမှာစာပေကျမ်းကမှာညာနာထသနာလို့တွေ့သုံးတယ်ညာနာဆိုတာတိတာတိတယ်ဆိုတာပညာရဲ့ကိစ္စပဲမြင်တယ်ဆိုတာပညာရဲ့ဆွမ်းဆောင်မှုပြောတာဒါကိုတိတယ်မြင်တယ်ယထာဘူတညာနာထသနာညာနာနဲ့ထသနာပေါင်းပြီးတော့ပြောတာ မျက်စိလိုပဲသူကမြင်တယ်ဒါကြောင့်မို့ဒီနေရာမှာပတ္တတိပတ္တောပတ္တံတံပညာရှိတဲ့ပုဂ္ဂိုလ်ဟာအမြင်ရှိတဲ့ပညာရှိပုဂ္ဂိုလ်ဟာဘယ်သူပညာရှိတယ်ဆိုတာကိုလည်းသိတယ်ဘယ်သူဟာပညာမရှိဘူးဆိုတာလည်းသိတယ်သူပုထုဇဉ်ဘဝတော့ဘုရားလောင်းကိုအထင်သေးခဲ့တယ်နော်အထင်သေးခဲ့တယ်တရားသူရမှာမဟုတ်ဘူးဆိုပြီးတော့အထင်သေးခဲ့တယ်အဲ့ဒါဘာကြောင့်လို့ဆိုသူကအဲ့ဒီတော့ပညာမရှိလို့ အခုပညာရှိလာတဲ့အခါကျတော့ယန္တာဖြစ်လာတဲ့အခါကျတော့အလုံးကိုခွဲခြားပြီးတော့သိတတ်တော့ဒါမှမဟုတ်ပတ္တောအမှန်မြင်တဲ့ပညာရှိပုဂ္ဂိုလ်ဟာပတ္တန္တံအမှန်မြင်တတ်တဲ့ပညာရှိကိုလည်းပဲပတ္တတိမြင်နေသိတယ်အပတ္တန္တံအမှန်မသိတဲ့ပုထုဇဉ်ဘာလကိုလည်းပဲပတ္တတိခွဲခြားပြီးတော့သိမြင်တယ် ပညာရှိရင်ပညာရှိကိုလည်းသိတယ်ပညာမရှိတဲ့လူကိုလည်းသိတယ်
နောက်တစ်ခုကျတော့အပ္ပတန္တောအပ္ပတန္တံပတ္တန္တင်္စနပတ္တတိအပ္ပတန္တောဆိုတာအမှန်မမြင်သူလူမိုက်ဘာလအမှန်မမြင်တဲ့လူဘာလဟာမမြင်တတ်တဲ့လူမိုက်ဆိုတာကိုလည်းမသိဘူးမြင်တတ်တဲ့ပညာရှိဆိုတာကိုလည်းခွဲခြားမသိဘူးဟောသူပြောတာလေးကရှင်းရှင်းလေးပဲပညာရှိရင် ပညာရှိတဲ့လူမိုက်ခွဲခြားသေးတယ်ပညာမရှိဘူးဆိုရင်ပညာရှိတဲ့လူမိုက်ကိုခွဲခြားမသိဘူးအဲ့တော့ဘုန်းကြီးတို့တွေဟာအသိဉာဏ်မရှိဘဲနဲ့ဘဝခရီးမှသွားနေဒီဟာကပုဂ္ဂိုလ်တယောက်နဲ့တွေ့တဲ့အခါမှာဒီလူကဒီပုဂ္ဂိုလ်ကအမှန်သိသူလားအမှန်သိတဲ့ပုဂ္ဂိုလ်လားဒီပုဂ္ဂိုလ်ကအမှန်မသိတဲ့ပုဂ္ဂိုလ်လားခွဲခြားသိဖို့ဆိုတော့လွန်ခဲရင်ပေါ့လွန်ခဲရင်လွန်ခဲရင်ဒီအတ
ပညာရှိဖြစ်တာပေါ့เนาะဒါမို့လွဲမှားမှုတွေဖြစ်တယ်အေးဒါဝဘမထေရဲ့အမှတ်တရစကားကအခုလိုပဲသူကပဟေလိဆန္ဒနေနဲ့ပြောတာအတိဘယ်ကရှင်းရှင်းလေးပညာရှိမှပညာရှိနဲ့လူမိုက်ကိုခွဲခြားသိတယ်ပညာမရှိရင်ပညာရှိနဲ့လူမိုက်ကိုခွဲခြားမသိဘူး အဲ့တော့ဒီနေရာမှာဘုန်းကြီးတို့တွေပညာရှိအောင်လုပ်ဖို့အရေးကြီးတယ်ဆိုတာအမှန်တမ်းထင်ရှားအဲ့တော့သူ့ရဲ့အမှတ်တရစကားအရအသိဉာဏ်ရှိဖို့ရဲ့စူးစမ်းထုတ်ရတယ်အခုလိုတရားပွဲလုပ်တယ်ဆိုတာအပြော်လုံးတာမဟုတ်ဘူးတရားနာရင်ကနေရလာမယ်အသိကိုတန်ဖိုးထားပြီးတော့လုပ်ထားတာဖြစ်တယ်ပေါ့အဲ့ဒီရွယ်ချက်ကိုမပြောင်းပြည့်စေအဲ့ဒီရွယ်ချက်ပေါက်ပြည့်ပြီးတော့အိမ်မှာနေရတာပြင်းလို့တရား
Mota. Padre Naro, a deep yenya yabo nara pide. Shizia Mosiari in a jijin goago, a maglito jibo. No? The awesura jiama mofu, no? Adinya yabo, madama yeji, pawama, adinya, tambo shizum pide. Dajamu, ku waba matimia, madia zaha, shinshin live. Pienya shima, pienya shidu. Pienya Mashidu will quetch at the red, Pienya Mashiwu swing, Pienya Shi, Pienya Shimahotu, quetch am dinai mulu, da do ye, Madeyasaka, Edido, Tudit, Pienya Shion, Josa, Mesura, Tin Shadwa, no? Edelu, Daga, Wapa Matimia, Madeyasaka, Leo, Tilu, Matata, Vido, Noreka, Chosen Napam Yau, Dudia. Matemia de Baye, a Madea Sagao, Nai Madagia. Tuguro, Wizzy Bodega, Yahan Lobe, call it, Wizzy Bodas. Wizzy Dina, Yahanova, Nine, Madame Tintal. Do ye, Madea Sagaliaro? Do it. Now we got Pisia. Go, Pura, actually. Now we got Pisia. I don't do but one, but there be Ludia. Go wagu, out dancha de lu, the chua tene, the chua go waha, dambushi de lutin. But what the coo de ube, I mean nakush pitatipo. Eddie, I mean nakune, but the beetle, what? Do ye? I mean margate unga, the mutin beetle, I mean mane kama, shinshin minesuane, but the beetle. Ti matimia, madia zagao lewe, na yu matachia. Eddie matimia, ti. Pawasa Jango, a yen cheap man solution. Do let she want my good gomuri locate. Good gomuri locate. Good gomuri locate the dredge out. The Gorma Via letterma to a wussy diner. Mule on that lapse. With a libi, yes, of ya joa. Kajitoma Nyin ah. Serenado dango, hore, canama. ตุหะยัสสะพะยาโกจีญูပြီးတော့သာသနာဘောင်ဝင်လိုက်တာသာသနာဘောင်ဝင်ပြီးတော့တောထဲမှာသူတရားအထုတ်တယ်အဲ့ဒီတောထဲအထုတ်နေတဲ့အချိန်တွေမှာသူဆုံးခွာလာတဲ့ဝေဒာလီမျိုးကြီးကိုအဲ့ဒီတောထဲကနေပြီးတော့လှမ်းပြီးကြီးလိုက်တဲ့အခါဥမာဝေဒာလီမှာဒီမိရှူးတွေထွန်းပြီးတော့အခုလိုလျှက်စစ်မီးတော့မဟုတ်ဘူး
Mishuri, Mito Dine, Puelland the Bain, Saint Jim Babido. The Muloha, own Jeje, Piojare, Shunyare, Dijare, Mojare, Gajare, Sujare. The Muloha, Luria, Pioshuin Bido, Nijare, Chema. Atante Lee, away and a lunging Lalushi, Mubiavia, Miare, Nia, Dorema, Tuha, Diaute, Yamboa, Dia, I told it, Yamboa Yam. Yamwa yode kama, tuha, tubuago tu, tambo mere, and eat hami on it was sent ami, da putusini, drew a chit at Tubuha, tamushira, so I must send our net. Tambo mere, and eat hami to Galuda sent our house. Ekaka maya rini wiharama. Murea luriaro, piola jara, puela the bensin, jimbani. Naru or a dore ma de out no? Naguro de bare, no? The goody gamaro, a pomachine, doye dema, de out teve, follow him, Pienzia gone, doye dema, not de out te out. About waiting one would not mean Taruga. A domajare, the don't do, cook shall be dore ma in pital. Lujarema, Domuinu, Dore la, Pietare, Tendon, Lupini Babi. One echi quesia do Sendana, Dubua do Dambu, Mamimu, Mabioyalu, do Satema, Adelupita. Tendon de Dom, Dorema, Pietala, the Lum, Ah, Livet, Dorema, Deote, a former she, Mondi, Nangawa, Piosia, Lemishi, woo. Eta dhita kaya ratiya kotu nama amehi papiyo. Dhito piyosya kaune nya kwalan dhe bhenne ne sikhani re vidali miyojiye nya ma. Ngallau achene sore bhagu miya bhadushi omle. Thaunja niralem hovu tuwa no. Thaunja niralem hovu. Dore ma aphomashi vene diyaute. Yoga Lurigaro, 40 pounds in a pure munija. Ero Tilunya Muma, Nala, Chinese Hura Lupusi Omale, Lu Nituara, Nituare Kajaro. That it has a corner. A poyo de Rile, Kupa Wenjema, Nadi Shires, or Tichmati. Bomazo Natsura, Lurine to Shili. Eri Bomazo Nadi Gabe, Ainzona do Baru, Dibinzona do Yogazuru to Dokora. Ludari do the what, do she need a Nadia, Miaji? No? Go name me Vido, Pinida, Piora. Doja Ainzona saying, I ain't go la saunas, Laga Downy Ume, La Sauna Mofu, do let do what Adima Nida Luda, Mapido. Goes out Nagale, go, Sauna Lulema, Aumil. Go net, but they be up, Shinida, Solure, no? Ero T. Lure net, Debiane, Nabido, Lure Bari Lutis, a teenager, Thurua. Lure Dilu, the Cardianjaro, Thurua, Pelitari, Leside, Luboma, Downs in Tara, Leside, Mona, Leside, Thurua, Magone Velle, Dui Sound that day, Natsu Vimelu, Thurua, Auchiga, Nat Dida, Pide. Eri Nadi ha, Luri ne, Kone came in a bogusin, Kamu Chana Yang Lude, Makene bogusin, Doka Yang Le Luda de. The Vesaja dia horeca, Boma di Watada, Madota, we songs are Turo Sap Yora. No? Kangi Mohan Nadi di on the road, the Vesaja dia hobby surau, Sapi or Pioso Jara, Turo than Jama, Satumari Nadi Char. Tamu de Vesa Jaya and Luri, Jabu Mapo, Poma de Wat, the Damano, that to it. Eri Poma de Wat, Tikuroga, Sinyin and Nin Chema, Dosa Nat, Tu Chama, Ninga, Tune, a do she needed, two out of a meme. A do she needed, Naga, two, the deep beta. No, the deep beta is a cow to pure. Eka goton rinji viharati, about waitangwa, when not the main taruka. Dore ma domu lu pitare, titong lube, kuro tria dore ma diaute nira, hobare. No, kuro dore ma diaute niara. Paduama guro, pamelo, and dore ma diaute niara, hobare.
Tata de Bahuka, Pihayandi, Nerika, Via, Deca Camina. Natabuago, Nayedariha, Acha the Lu. No. Nat Amyasuga, Aluma, Kurobuago, Acha Nijara. Kuroada, Ni Nibo. Kurolu Menina Yabu, Dore Matilu Diane Menina Yabu. Kurobuago. Amyaga, Aja Nijana. Belove, Aja, Beluve, Belu Aja Jadresui, Nayedariha, Nabi only the Bugu, Aja the Luve. No, say that he got Chanare Lugu, Aja the Lu. Aloha, Shimyagu, Aja Nijana, Guru, Timelo, and Elu. Dugu, Abizaga Piolita. Eri Abizaga Ligue, Duha, E Adaku, Nine Yad Abido. Dubawa, Mango Dibi. Dilu a biori malojin look, a juicy on Dore Malanida, a juicy on Loma Velo Sobi. Tutanamazi, the Didiari, Piambido, the Di Lela de Kama, the Maridi Yang, Vibadana Jenning, who do me in Jenny, no Pinyadi, a di Pinyadi, who do me in Biro Jenny. Vibadana Yang, Sensen Debbie, Tuha, Diswa Arlene, Seswa Ago, don't charlie. นัตถาပြောတဲ့အပိစကားကိုသူနားထောင်ပြီးတော့ကြိုးစားအထုတ်လိုက်တဲ့အခါရဟန္တာဖြစ်သွားတယ်တွန်းအားဆိုတာအမှန်တမ်းအရေးကြီးတယ်ပေါ့နော်အဲ့ဒီနတ္တာပြောတဲ့တတိပေတွန်းအားစကားလေးဒီပဲနဲ့သူ့ရဲ့အမှတ်တရားစကားအဖြစ်နောင်ခါမှာသူပြန်ပြောတာလေအဲ့ဒါကြောင့်မလို့ဧကကမယံအရိညေဝိဟာရမ အပဝိတံဝဝနတမေဓာရုကတောရဲမှာတတုံတုံကိုပြစ်ထားလိုက်သလိုငါဟာငါတို့ဟာတောရဲမှာတယောက်တည်းနေရတယ်တတ္တမေဘဟုကပိယိတံတိနေရီကဝိယတေကကံနတ်ပြေကနတ်သားတွေနတ်သမီးတွေကိုငရဲပြေကငရဲသားတွေဟာအားကြသလိုပဲဖြစ်ချင်စိတ်တွေဖြစ်နေသလို อาจารย์นับเพชรฉินไล่ตาโลต้องตาจาตะโลงาบัวโกเลยลูอเมียสุก็ผิดฉินไล่ตาโลอาจารย์นี่เลยสุบิ่รตุกุตุอาเปสกาเปียวยิงกันนี่ยานน่ะผิดตัวดาดีสกาเลโกเวอมัตเตยะอุดันจูยิ่นปิ่รนี่เล่ชิบาเดถ้าจังมุดีอมัตเตยะสกามาสุยกู้อณีเนี่ยตัมโมไม่ชิหูทิมิเม တခြားပုဂ္ဂိုလ်တွေအနေနဲ့များစွာတန်မိုးရှိသွားတာတန်မိုးရှိတာကိုတန်မိုးရှိမှန်သိဖို့အနစ်ရှိတာကိုအနစ်ရှိမှန်သိဖို့မသိဘူးဆိုလို့ရှိရင်အကာကိုအနစ်လို့ထင်မယ်အနစ်ကိုအကာလို့ထင်မယ်လွယ်မှားတဲ့အတွေးတွေတွေးတတ်တယ်ပေါ့အေးဘယ်အရာပဲဖြစ်ဖြစ်မှန်ကန်တဲ့အမြင်တစ်ခုနဲ့ကိုယ့်ဘဝဟာဘယ်အရာဟာတန်မိုးရှိတဲ့အရာလဲဘယ်ဟာဟာတို့တွေမလုံနိုင်သေးတာလဲဘယ်အရာကိုတို့လုံးရမှာလ
ယခုလိုမထေမြတ်တို့ရဲ့အမှတ်တရစကားတွေနာယူမှတ်သားကျင့်ကြံကြိုးကိုအထောက်ချင်အဖြစ်ထိုမထေမြတ်တို့ရဲ့ဘဝစัจကြောင်းတစည်းတစောင်းကြည့်ရှုခြင်းအဖြစ်ထိုတွေတွေဟာလည်းတန်တရာတွေမှာခရီးသွားနေတဲ့ပုဂ္ဂိုလ်တွေဖြစ်လို့အမှားယွင်းမရှိအောင်ဘဝလမ်းကြောင်းမတိန်ဆောင်အောင်ထိုတွေတွေကြိုးစားအထောက်ချင်အဖြစ်တယ်လို့ကိုယ်စီကိုယ်စီတတိထားပြီး ကျင့်ကြံပွားများကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝမြတ်စွာဘေးရန်ကွာဘေးရန်ကွာချမ်းသာကြပါစေချမ်းသာကြပါစေတတဝမြတ်စွာ ဖေးရန်ကွာဖေးရန်ကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေကြံမေတ္တာရေကြံသုံးငါဖြံသုံးငါဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေ Eshi Jamma Se Chanda
Loya Sanda Jivadi. Tashi Jamma. Sri Chanda. Loya Sanda Jivadi. Olanda Dukha Bingasa Mita Pone Indu Tingama. Manodara di tavi dam pawa yandu dukanaka Mita pone nu dingema Subampo amidada hu yam yu bawing Wila mini yam yin shayo bongso ya jinyo Tavi dan jime odo nodom ya za tadwa dui Manodara di mim yap shusin ichi lindi yizin pitin singaloni hudo ye ayni adrenai Dukha Vingasa Sintaura Imya Jita Daya Buena Chanda Dukha Nihudo Kumudra Javanodi Holanda Wanda Shrim Yu Womong Lulia Jinnu Vajjo Pupunya Goni Pshive Dukha Naga Liao Lide Yoshe Tim Jam Bidi Nihudo Yananodi Bawayan Dukong Swamadvi Jainlai Vinija Vasi Gondati ဒီနေ့ညကျင်းပပြုလို့အပ်တော်မန္တလေးမြို့အစင်းမြင့်ဈေးကျူတော်ပထမတက်ယုဇနာဒီယုံဓမ္မပါရမီဓမ္မစာပေနှင့်တရားကွေဒီဗီဒီများအခမဲ့ငားရင်ခြင်းနှင့်ဘုံဆွမ်းလောင်းအသိဉာဏ်ကြီးဤ 15 ဘူပွားမိဘများနဲ့ဆွေမျိုးများအားရည်စူး၍ဒေါခင်အိလှနဲ့မောင်နှမများ ဓမ္မပါရမီအသင်းနဲ့ကုသိုလ်ရှင်များမှလှူဒါန်းသောသင်္ကန်းကိုဥယျာထွတ်မှလှူဒါန်းပေးရန်ဖြစ်ပါတယ်ခင်ဗျာ။
ဓမ္မပါရမီအပင်မှလှူဒန်းသောဓမ္မဘူဇာအလှူတော်မူကြက်နှစ်သိန်း၅သောင်းအားဥကျော်ရှိန်မှလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ကိုကူမျိုးကြောက်ထက်နေကိုလှိုင်ဦးမထေးထေးလင်းမိသားစုတို့မှဓမ္မပူဇာလူတော်ငွေကျက်နှစ်သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာကိုလှိုင်ဦးမထေးထေးလင်းမိသားစုတို့မှစားသုံးစီတပုံးလေးလှူဒန်းကုသိုလ်ပြုပါတယ်ခင်ဗျာ ကျန်ကုန်မြို့ဒေါ်မြင့်မြင့်သွင်မိသားစုမှဒေါ်မြင့်မြင့်သွင်ဤ85နှစ်ပြည့်မွေးနေ့အမှတ်တရအဖြစ်သင်္ကန်း၃စုံနဲ့ဓမ္မဘူဇာ၃သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ တရားနာပရိသတ်အပေါင်းသူတော်ကောင်းတို့၏လှူဒန်းမှုဓမ္မပူဇာ၄သိန်း၃သောင်း၃ထောင်ကျပ်တို့အားဥဝင်းမြင့်မှအများကိုစားလှူဒန်းပေးရန်ဖြစ်ပါれခင်ဗျာ ကျေးဇူးရှင်ဆရာတော်ဗျာ။ဒီနေ့ညလှူဒန်းမှုအစုစုတို့အားသုံးဆက်တပုံကျင်လည်ကုန်သောလူနတ်မြမဝိနည်းတတ္တဝအပေါင်းသူတော်ကောင်းတို့အားကုသိုလ်အမျှကိုစီရရှိကြစေရန်ရည်စက်သွမ်းချဝေမျှလိုကြသည့်ဖြစ်ပါ၍ရည်စက်ချတရားချင်းမြတ်တော်မူပါယံခြေတော်အဆုံးဥခိုက်၍ယူသေးစွာလျှောက်ထားအပ်ပါသည်ဗျာ။အာလောဆွေချာ။ရှင်ဖေယ။ ဓမ္မအတိညာဓမ္မအတိညာရရှိမသာလင်ရရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါသောကြောင့်မြတ်မောပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေရန်ရရှိစေရန်ရှိတန်ကြလျေ ธรรมะตะเป็นธรรมะตะเป็นชินจิมปาชินจิมปาปรุจะ၍ปรุจะ၍อวตารดานาอวตารดานาธรรมะดานาธรรมะเปลุจะบากุอิเปลุจะบากุอิเตหารอเมกุเตหารอเมกุ
โยติเลเมสวาโยติเลเมสวามัมมัตตาตาอายุธาเลนาจาจะปาโกอิปิยารอมญะโกปิยารอมญะโกตัตตะวะอุทุปิสุสุโลภิญปุโสจะปาโกอิปุโสจะปาโกอิเนยะคุ อาทุปิโลจายะโตอาทุปิโลจายะโตเตยโหยะจินเตยโหยะจินธัมมะเทศนาธัมมะเทศนาเตยนายะจินเตยนายะจินธัมมะตวนะธัมมะตวนะเตยโดโกเตยโดโกเปลุยะจินเปลุยะจินธัมมะทานะธัมมะทานะเตยโดโก ปุโสยะจินปุโสยะจินธัมมะปูชาธัมมะปูชากุตุสีรณาธัมมะปูชาพระญาติโตติธัมมะญาติโตติทุกขขันติทุกขขันติชุญญยามังชุญญยามังวะนิพพานิวะนิพพานิเจ้าท้องปันธัมมะปันผิดบาเสดาผิดบาเสดา อีกามุอีอีกามุอีอโพภาคะโกอโพภาคะโกอมิอภาอมิอภาอโพอภาโพอภาเสียตมามาสะเวสะมามาสะเวกบาสุกบาตาสะมามาสะเวตวาสุกบาตาอุณัพยัมมาอุณัพยัมมาตัตวะอะญาโตอะตัตวะอะญาโตอะอะญา ดูรองพ่อหนุ่มเนี่ยเสียรพยาจีอามิตรตาปุกระโดดชูมยาเน่นุ่งเสกกระโดดใจออกมาขึ้นเนี่ยเสียรพยาจีเย็นเก็บมาสิสิสิเย็นเก็บมาสิโอสิเย็นเก็บมาสิโอสิ